အားလုံးပဲမင်္ဂလာပါရှင်။မတို့ရဲ့ channel လေးကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရရှင်။ဒီနေ့မှာတော့ဆာရီသူချိုင်းဝင်လင်ပတိကုံရေးသားထားတယ်။ရင်းတော့ရှင်ရဲကောင်းနေအိမ်မက်တစေဆိုတဲ့ဇလန်လေးကိုတင်ဆက်ပေးသွားကြပါမယ်။ဇလန်လေးမစတင်ခင်မှာတော့ channel လေးကို like and subscribe လေးနှိပ်သွားပေးဖို့တောင်းဆိုပါရရှင်။ကျေးဇူးတင်ပါတယ်။ဒါဆိုရင်ဇလန်လေးကိုစတင်ပြီးတော့နားဆင်ကြည့်ရအောင်လားရှင်။ခန္ဓာကိုယ်တစ်ခုလုံးလွှင့်မြောနေပြီးတော့တင်တိုက်တွေရဲ့ကြားထဲကနေဖောက်ထွက်လာတဲ့လှရောင်ကြောင့်စိတ်ထဲမှာပျော်သလိုဖြစ်သွားပေမယ့်ကောင်းကင်ဘော်ကိုတပြေးပြေးတက်သွားတာကြောင့်ရင်ထဲမှာအေးဆိန်သွားခဲ့။ငါပဲရောက်နေရပါလေ။ငါကောင်းကင်ဘော်ကိုရောက်နေပါလား။တာတာထားတော့လေ။လိုအပ်ပေးသွားရမှာမလား။ဟုတ်အမေတာလာပါပြီ။ထင်ထင်ရှားရှားမြင်မဲ့ခဲ့တဲ့အိမ်မက်ကိုပြန်တွေးရင်ကနေအဲ့ရကနေထလာလိုက်တော့တယ်။ဖို့ထောင်ကြော့ညာနေတို့များငါတို့လည်းပါဆက်ပါပါတယ်ဟာ။ကောင်းစစ်တီပြုတ်ပြင်နေတဲ့လောက်အပီးအခွဲသားတွေအလုံးပွဲကြသွားတော့တယ်။လောက်အပီးသူတွေအတွက်အကျွေးအမွေးအစီအစဉ်မှာဓာရင်းမှာရှိတဲ့အပြူကြောတွေကတောင်းဝန်ယူထားပြီးတော့မုန်းလိုက်ဝင်နေခြင်းဖြစ်ပြီးဖို့ထောင်ကမှမုန်းနေပိုးပင်းနေတဲ့ကုန်းတောင်ကိုင်းအပြူကြောများနေတဲ့တင်နာပိုးနေပုံကိုအလုံးကဝိုင်းဝန်းစနောက်နေကြခြင်းဖြစ်တယ်။တာနာမှုကြောင့်ညနေတယောက်ရှက်ကိုရှက်ကန်နဲ့ထထွက်သွားပြီးမုံပင်စက်မွေတော့တာကြောင့်ဟေးငါတို့မုံပေးအောင်လေ။ညီတို့စားချင်ကိုဘသာလာယူတော့ဖိုးထာဘာမှမပြောဘဲခက်ပြုံးပြုံးပဲနေလိုက်တော့တယ်။ဖိုးထာညနေကမင်းကိုကြက်နေတာထင်နေ။မဟုတ်ပါဘူးဗျာသူတို့ကတငယ်ချင်းတွေပါ။ဟေးယာထိတ်ကူမလွဲနဲ့နော်။ကိုကောင်ကတထိတ်သမီးတရွာလုံးမှာအချောဆုံးသူတို့ကတငယ်ချင်းတွေပါဗျာ။แกอาลุงน้าหลบไปเองอลุเสร็จลงจ้ะโซเฮ้ทีนี้ฤดียินเปียนบอก็กวานเนี่ยจีบยาริโกเปลี่ยนเปียนมาอลุไปรออาจิงกาญาติซ้อมนี่บีผิดตาจ้ะเอ็งโกตั้มไม่เปลี่ยนเป้เหยชู้ผู้อื่นผู้ถองลงอุซุเลยกว่าเทกาจ้องทีจ้องโกฉีดันนี่อู้ตีไล่ดิอักแผ่เลยมาเหยกูจ้วงจินเนี่ยตาเกกาจ้องนี่หลอกที่กูซวาบีตะทวากั่นชีติตายุตุริตะยุช้องยินเนี่ยม้วลาจ้ะเตยอยู่ไล่ไปรอเปลี่ยนผู้เปลี่ยนเนี่ยဖိုးထောင်တို့စီကန်ဆက်ကိုပြန်ကူးလာလိုက်တယ်။ဟဲ့ကလာကြည့်ဦးဒီမှာဘာအယုတ်လေးလည်းမသိဘူး။ဟုတ်ပါဘာအယုတ်လဲကွာ။ငါလည်းပြအောင်လေကွာ။တယောက်တစ်ပေါက်နဲ့စူညံသွားခဲ့ပြီးတာကိလက်ထက်ကအယုတ်လေးကိုဝိုင်းကြည့်နေရော်လေ။အယုတ်ပုံစံကထူးခြားနေပြီးတော့ယောက်ျားယုံမိန်းမယုံစွာခွဲမိရပဲလက်နှစ်ဖက်ကိုမျက်လုံးမှာအုပ်ထားတဲ့လူတယောက်ရဲ့ပုံစံကအတော်လက်ရမြောက်နေတဲ့အပြင်ရုပ်တုကိုပတ်ထားတဲ့အနီရောင်ကျိုးစာတွေကြောင့်ပုတ်ပြီးအံ့ဩနေကြတယ်။ဟေ့ကောင်လေးဒီအယုတ်ကိုငါတို့ဘာလုပ်ကြမလဲမီးရှို့ပစ်ကွာဟာဟေ့ကောင်ကြောစင်မင်းကတော့လှုပ်ချလိုက်ပြန်ပြီအခွဲထဲမှာသိတ်တူတက်ဆုံးကြောစင်ရဲ့စကားကိုတာကိကဝင်ထောက်လိုက်တယ်ဖိုးထောင်မင်းဘာတွေစဉ်းစားနေရလဲဖိုးထောင်စီကဖြေတမ်းမကြတာကြောင့်ဟေ့ကောင်ဟေ့ကောင်ဟေးအေးပြောလေကွာမင်းကိုခေါ်နေတာကွာဘာလုပ်ကြမလဲအေးကွာအယုတ်ပုံစံလေးကတော်တော်လေးလက်ရမြောက်တယ်တာကိမင်းတိတ်တာကွာမလောက်ပါနဲ့ဖိုးထောင်ရဲ့ငါဒီရုပ်ကိုမြင်တဲ့ကစိတ်ထဲမှာတမျိုးစီဖြစ်နေရမယူရဲပါဘူးထောင်ထဲကိုပြန်ပြစ်လိုက်မယ်ပြောလဲပြောလက်ထဲကအရုပ်ကိုထောင်ထဲပြစ်မယ်အလို့စိတ်ကောင်တာကိမလောက်နဲ့မင်းမယူချင်ငါယူပြစ်မယ်ပေးပေးဖိုးထောင်လေတာကိလက်ထဲကအရုပ်ကိုလှုပ်ယူလိုက်တယ်ချီတယ်မှာပဲအစတွေကဘာလို့ဆဲလာသေးလဲမင်းကြောက်ရင်ဖိုးထောင်ကိုပေးလိုက်ဟာဆဲလာတော့ကတေချာမကြည့်မိဘူးလေကြော့စင်ရတော်ကြပါတော့ကွာကဲမိုးတောင်ထုတ်တော့ပဲပြန်ကြစို့အေးအေးသွားကြမယ်မိုးတောင်လည်းအယုတ်ကိုပစိုးကပုံစားရဲ့ထည့်ပြီးတောင်းရောက်တာအိမ်ကိုပြန်လာခဲ့တော့တယ်ဟာကြာကြာကဲကြပါအောင်ဖိုးတောင်တရားငေတန်ပောင်းអော်ပြီးတော့ဖြေကုန်တုတ်ပြရော်လေဟာကြာကြာကဲကြပါအောင်ကြာပြို့အဝါအနှက်စင်းတွင်နေကြီးမားလာတဲ့ခန္ဓာကိုယ်ချင်းနဲ့ချိန်မှာဘွားကနေပေါ်လာတဲ့ကြားကြီးကိုမြင်လိုက်ရတာကြောင့်ဖိုးထောင်တရားခြေကုံတော့ပြီးတော့ပြေးပါတယ်။ပြေးနေနေဘေဘီကိုခြေလိုက်တော့သစ်ပင်တွေကလွဲပြီးဘာမှမရှိ။ပုံချင်းတစ်ခုလုံးမှောင်ပြပြကြီးဖြစ်နေရကြောင်းထိလန့်သွားပြီးခြေလန်းတွေကိုရှက်တက်လိုက်တယ်။ဟင်ငါဘယ်ရောက်နေရလဲ။အတွေ့မဆုံးလိုက်ပါ။အနောက်ကနေကြာဟင်းတန်ကြီးထွက်လာတာကြောင့်စက်ပြေးဖို့ပြင်လိုက်ပြီးချိန်နာမလန့်မကက်မှာတောင်ပေါ်တက်တဲ့လမ်းကျဉ်လေးကိုတတိထားမိသွားပြီးဘာမှမစင်စားနေတော့ပဲပြေးတက်လိုက်တော့တယ်။ကြာဟင်းတန်ကြီးကကြားနေရစေဖြစ်တာကြောင့်နောက်ကိုပြန်မကြည့်ပဲစက်တိုက်ပြေးတက်နေမိရော်လေ။ဟင်ဟိုမှာအိမ်လေးတစ်လုံးပါလား။
တစ်လုံးတွင်နဲ့စောက်ထားတယ်အိမ်ကလေးတစ်လုံးကိုမြင်လိုက်ရကြောင်းဖိုးထောင်နဲ့အားတက်သွားပြီးအိမ်နားကိုမလျှောက်ခင်ခက်လန်းလန်းကပဲအော်ဟစ်ကူညီတောင်းတော့တယ်အိမ်တကားကိုတဒုံတုံနဲ့ထုတ်ရရင်အကူညီတောင်းနေရတယ်တကားပွင့်တန်တဲ့အတူအိမ်ထဲကနေအဖွားကိုကြာထွက်လာပြီးဘာဖြစ်လာလဲကြာကြာနောက်ကနေကြာလိုက်လာလို့လာလာအိမ်ထဲဝင်ခွင့်ပြုချက်ရတာနဲ့ဖိုးထောင်လည်းအိမ်ထဲကိုပြေးဝင်လိုက်တော့တယ်မိကဘာတူလဲဘယ်ကလာရလဲကျုပ်ဘယောက်နေရလဲမင်းကိုကြည့်ရတာအရင်ကြောက်နေပုံပဲဖိုးထောင်လည်းအဲ့ဒီကမှအဖွားကိုအခဲခတ်လိုက်မိရောတယ်အဖွားဒီမှာတယောက်တည်းနေရလားဟုတ်တယ်ဒီမှာပဲနေရတော်ကြီးတောင်ကြီးရဲ့မှာတယောက်တည်းနေရအဖွားမကြောက်ဘူးလားတွားကြည့်ရင်တော့ဘယ်ကိုမှတွားလို့မရပါဘူးကွယ်အဖွားရဲ့စက်တုံးမှာထီထားတဲ့အနီအောင်ကျိုးမြင်တွေကိုတနေ့ရရမှမြင်ဖို့တို့ရှိနေရကြဖိုးထောင်စဉ်းစားနေမိရောတယ်အဖွားကျုပ်ဘယ်ရောက်နေရလဲမင်းကအခုအိမ်မက်မက်နေရဗျာအဖွားကလည်းမဖြစ်နိုင်တာဗျဟုတ်တယ်မင်းအိမ်မက်မက်နေရငါပြောတာကိုသေချာနားထောင်ငါကြခင်မင်းပြန်တော့ငါလုပ်ပေးမယ်အခုတော့စကားပြောဖို့အချိန်မရှိတော့ဘူးမင်းကငါခိုင်းကြရှိရဲ့ဒီတော့ဒီနေ့နေဝင်ရင်မင်းအိမ်မက်ကနေတဆင့်ငါစီကိုလာရမယ်မဟုတ်ရင်မင်းကိုဒီအိမ်မက်ထဲမှာတက်တက်လုံးငါပိတ်ထားမှာဒါဆိုရင်မင်းကိုတည်ပြီးဆိုပြီးတော့မြေမြုပ်ကြတော့မှာတော်ရုံမချောက်တဲ့ပေမယ့်အဖွားရဲ့အတန်ကိုကြားတဲ့ကလွန်ဆန်ချင်းပြုတ်ဖို့အတွဲဖိုးထောင်ဆုပ်ယုံနေမိ။ဟောဒီမှာကြည့်မင်းအမေမင်းကိုလှန်နှိုးနေတာ။အဖွားကလည်းတိုင်အနားမှာရှိတဲ့လိုက်ကကြီးကိုခွာချလိုက်တဲ့အခါလူတရက်စာကန်ရှိတဲ့မှန်ကြီးတစ်ချက်ပေါ်လာပြီးတော့အဲ့ဒီမှန်တဲ့ကပုံရိပ်တွေကြောင့်အံ့ဩပါနေဖြစ်သွားခဲ့။အဲ့ဒီရဲ့သူ့ကိုအမေဖြစ်သူကလှန်နှိုးနေတဲ့ပုံရိပ်တွေဖိုးထောင်ဘာမှမပြောတော့ဘဲအဖွားကိုကောင်းကင်ပြတ်လိုက်တော့တယ်။အဖွားလည်းဖိုးထောင်ရှိကိုလာပြီးနဖူးကိုလက်ပမိုးနဲ့ခက်ဆက်ရက်လိုက်တဲ့အခါရုတ်တဲ့လှမ်းနှိုးသွားတော့တယ်။တားရဲ့နှိုးလိုက်ရတာ။နေမကောင်းလား။မကောင်းရင်လည်းလှုပ်အပ်ပြီးမသွားနဲ့လေ။ဒီနေ့နားပါအောင်လား။မနေ့ကချောင်းထဲမှာရေချိုးတာ။ကြာသွားလို့ဖြစ်မယ်အမေရဲ့။ဒီနေ့တော့တားနားအောင်မယ်။အေးအေးနားနား။အမေမနေ့စာပြင်ထားတယ်။ထမင်းစားပြီးမှပြန်အိပ်လိုက်။ဟုတ်အမေ။ဖိုးထောင်ညကအိမ်မက်ကိုပြန်စင်းစားလိုက်တယ်။ထင်းထင်းရှားရှားမက်တဲ့အိမ်မက်ကိုပြန်တွေးလိုက်နေမိပြီ။အိမ်ရှိကခေါ်တန်ကြောင့်အမေဖြစ်သူထထသွားတာကိုပဲတတိမထမိလိုက်ဖိုးထောင်ရေဖိုးထောင်အော်တာကြီးတို့ပါလားဖိုးထောင်နေမကောင်းလို့ဒီနေ့နားအောင်မယ်ပြောတယ်ဟုတ်လားတော်လေးမနေ့ကချောင်းနဲ့ရေချိုးတာကြာသွားလို့ထင်တယ်ဖျားနေရလားဖျားတော့မဖျားဘူးနေလို့တိတ်မကောင်းလို့သေးတော့ပြီးနားလိုက်ရင်ကောင်းသွားမယ်ထင်တယ်သူ့အခန်းထဲမှာလှမ်းနေရယ်သွားကြည့်လိုက်ပါလားကြမဝင်တော့ဘူးတော်လေးရေနောက်ကျနေပြီမို့လို့သွားရမယ်နော်ဖိုးထောင်လည်းနားပါစေအေးအေးအေးကိုတို့ရေလောက်တာဆိုပေမဲ့ခယူလဲဆိုင်ကြအောင်ထင်မိခိုက်မိမယ်တတိထားကြထိတ်ကြပါတော်လေးရဒါဆိုကျုပ်တို့သွားပြီနော်အေးအေးအေးအချိန်မလောက်ကြအောင်စဉ်းစားနေမိလည်းမသိဒါကိနှုတ်ဆက်တဲ့အချိန်မှတတိပြန်ဝင်လာခဲ့မိတော့ရင်ဖိုးထောင်အိယာကထက်လိုက်ပြီးအိမ်ရှိကိုထွက်လာတော့ဒါကိတို့တစ်တိုက်ခရလန်းကိုပဲရောက်သွားဖို့မြင်လိုက်ရှာတယ်အိမ်ထဲပြန်ဝင်လာတဲ့အမေကတွေ့ရောတာမနေ့စာစားတော့မလို့လားစားမယ်အမေဒါဘိုက်စာလို့အေးအေးမေထမင်းကြော်ထားတယ်။အပွဲပေါ်ကအုပ်စားအောင်မှရှိတယ်။အများကြီးမစားနဲ့နော်။ရင်ပြည့်နေအောင်ပဲ။ဟုတ်ကဲ့ပါအမေရဲ့။ပြီးရင်ဆေးတောက်ဖို့လည်းမမေ့နဲ့အောင်။အစာခြေဆေးကိုအရင်တောက်ခဏကြာမှအကောက်ခဲပြောက်ဆေးကိုတောက်။ဟုတ်ပါပြီအမေရဲ့။ကောင်းလေး။မအေးကိုမရွက်နဲ့နော်။နင့်ဖေပြစ်သွားတဲ့ကငါနင့်ကိုဒီဝတိစောင့်ရှောက်ပါလား။မဟုတ်ပါဘူးအမေရဲ့။တွေ့တာမဟုတ်ပါဘူး။ဒါအမေချစ်တာကိုသိပေးတာပါ။စကားမရှိနဲ့တွားစားတော့တော်ကြထမင်းကြော်ရီအေးကုန်မယ်။ဟုတ်အမေ။အမေလည်းចောင်းသွားရမှာမဟုတ်လား။ဟုတ်တယ်တာရဲ့။ဒီနေ့ចောင်းမှာစစ်စေးလာမှာမလို့။ဗာရွေးစာတမ်းတွေလောက်နေရတာ။နေမေကသာចောင်းអုပ်လောက်လိုက်ရလဲសုံလို့ပါဟဲ့။အမေပဲပြောတာလေ။ပေတိစာအားရှိရဲ့ဘာညာနဲ့။တဲဒီကလေးသားဆက်ရသွားစားတော့။အနားရှိရဲ့ဒုတ်ကောက်ကန်လိုက်တော့မှဖိုးထောင်လည်းအမေဖြစ်သူရဲ့အနာကနေထွက်သွားတော့တယ်။ထမင်းကြော်စားနေရင်ညကအိမ်မက်ကိုပြန်တရိရသွားခဲ့မိရဲ့။အဖေကဘာတူလဲ။ငါစိတ်ဆွဲလို့ဖြစ်မှာပါလေ။ဒီနေ့ဖိုးထောင်ရအောင်စစ်တွေပြုတ်ပြင်းနေ။လူအပေးနေရာကိုမရောက်လိုက်ပါ။အိမ်မက်အကြောင်းစောက်တုပ်ကိုကောက်ဖက်နေမိတော့တယ်။အိမ်မက်ဟိုတည်နမိတ်ဖြစ်၏။ချိန်လာမဲ့ကိစ္စတွေကိုတော့လကောင်းဖြစ်ပြီးတဲ့အတိတ်တွေကိုတော့လကောင်းမြင်မက်တက်၏။ပရလောကသားတွေတတိပေးလို့ရင်လည်းမြင်မက်တယ်။နတ်ဒီဝါတွေစောင့်ရှောက်ရင်လည်းအိမ်မက်နဲ့နမိတ်ပြတတ်တယ်။တချို့ကစိတ်အစွဲလန်းကြောင့်သာဖြစ်ပေမဲ့အများစုကအထက်မှာဖွားပြခဲ့တဲ့အကြောင်းရာတွေကြောင့်သာဖြစ်တတ်တယ်။ဖိုးထောင်စိတ်ဝင်စားသွားတာကြောင့်စားကိုဆက်ဖက်နေမိ
အိမ်မက်နှမိတ်တွေနဲ့တခြားသောစိတ်ညာလွန်ဖြစ်ရတွေကိုတန်တော်နဲ့သိခဲ့ရပါတယ်။အရင်ကစဖက်ပြင်းနဲ့ဖိုးထောင်လေစဖက်ချင်းရဲ့အကျိုးကိုသဘောပေါက်လာတာကြောင့်တောင်းနေမျက်နှာမခွာတော့ပဲဖက်နေလိုက်ရာဘယ်အချိန်အိပ်ပျော်သွားလဲမသိ။ညနေဆောင်မှနိုးလာတာကြောင့်ပြေမှုချိုးပြီးအမေပြန်လာကိုစောင့်နေရတယ်။အမေနဲ့အတူညစာတူစားပြီးရောက်တဲ့အရာပြောနေခဲ့တာ။အချိန်က9နာရီပင်နင်းနေခဲ့ပြီ။တာအဲ့တော့လေအမေဖျားရှိခိုးလိုက်အောင်မယ်။ဖိုးထောင်လေဘာမှမပြောတော့ပဲအခန်းထဲကိုဝင်သွားရတယ်။မကြပါဖះရှိခိုးနေတဲ့အမေရဲ့အမြဝေတန်ထွက်လာတာကိုကြားလိုက်ရတယ်။နေ့လည်းကဖက်လက်စအိမ်မက်အကြောင်းသားကိုဆက်ဖက်နေခဲ့ရာစအောက်တဝက်ပင်ကျိုးသွားခဲ့ပြီဖြစ်တယ်။နိုင်ကိုကြည့်ရော ည7နာရီပင်ကြုံနေခဲ့တာကြောင့်တာမအိပ်သေးဘူးလား။အိပ်တော့မှအမေနေ့လည်းကအိပ်ထားတာမလို့အိပ်မရသေးလို့ပါ။အမေတော်တရေနိုးပြီးစောစောအိပ်တော့လေ။ရွာဦးစစ်တီပြုတ်ပြင်တာပြီးကနေနေပြီးမနဲ့သွားမှာလား။သွားမှာအမေဒါဆိုသားအိပ်တော့မယ်။အကန့်အပြင်းနဲ့အတွင်းလှမ်းအော်ပြောလိုက်ပြီးစာအုပ်ကိုပိတ်ကာနှလုံးမှိတ်လိုက်တော့တယ်။ကောင်းကင်ကိုကြည့်လိုက်တော့မှုံပြပြကြီးဖြစ်နေတာကြောင့်ဖိုးထောင်ဘေးဘီကိုကြည့်လိုက်မိ။ဟင်။ငါဟိုတော့လေးကိုရောက်နေရပဲ။ဖယားဖယား။ကြာကြီးထွက်လာရင်တော့ဒုက္ခ။အဲ့ဒီအချိန်နေအေးတစ်ချက်ဝှေ့သွားတာကြောင့်ကြော်ရင်စိတ်နဲ့ဖြစ်သွားခဲ့မိ။နောက်ကျောမလုံတယ်လို့ခံစားမိပြီးတယောက်ယောက်ကြည့်နေတယ်လို့ထင်မိရကြောင်းနောက်ကိုလှည့်ကြည့်မိရော။အမလေးဗျာ။ဘာကောင်ကြီးလဲ။ဖိုးထောင်လှန့်သွားပြီးနောက်ကိုခြေလမ်းနှလမ်းဆုပ်သွားမိရတယ်။ဖိုးထောင်မြင်လိုက်ရတာကလူအရရဲ့နှဆလာရှိပြီးတော့အဆွဲဖွဖွနဲ့လူပလူကြီးတကောင်အပေါ်ပိုင်းဗလာအောက်ပိုင်းမှာပိတ်ဆလိုအညိုရအဝတ်ကြီးပတ်ထားပြီးဖြစ်တဲ့လက်သေးတွေကရှည်ထွက်နေတဲ့အပြင်ဗစက်ပြပြကြီးနဲ့အဆွဲဖွဖွတွေခြားထဲနေတရေတွေတစ်ဆက်ဆက်စီးကျနေပြီးဖိုးထောင်ကိုဆူဆူရဲကျင့်နေတယ်။ဖိုးထောင်လည်းဘာမှမစင်းစားတော့ပဲခြေဦးတရာပြင်းနေမိရတယ်။ဘလောက်ကြောင်ပြင်းနေမိလဲမသိတံကမူလေးပေါ်ကအိမ်လေးကိုတွေ့လိုက်ခါမှအဲ့ဒီအိမ်လေးစီကိုဥတီပြေးသွားမိရတယ်။ဘလူးလိုက်ခင်ရတဲ့ဆိုင်တော့ဟိုအဖွားကြီးစီရောက်သွားတာပိုအဆင်ပြေမဲ့ထင်နေ။အဖွားအဖွားမင်းရောက်လာပြီကိုဘာကိစ္စနောက်ကျနေရလဲ။ခရောတော်ပါပြေးဝင်လာတဲ့ဘိုးတောင်ကိုမှန်ချက်ကြီးရှိမှထန်နေတဲ့အဖွားကစီးမိလိုက်တယ်။ဘိုးတောင်လည်းအဖွားကိုရှေ့ကိုဝင်ထမ်းလိုက်ပြီးအကောင်ကြီးတကောင်လိုက်လို့ပတ်ပြေးနေရလို့ပါ။အဖွားကဘာမှပြောပဲမှန်ချက်ကိုလက်နဲ့တစ်ချက်ဝှေ့လိုက်ရအမလီသားလေးရဲ့အပြစ်ဆိုးလာကြည်လားဟင်အဖကျောက်အမေကဘာဖြစ်လို့ငုံနေရလဲဟင်ဒါကျုပ်မဟုတ်ဘူးလားမှန်နေဘိုးတောင်ခန္ဓာကိုယ်ကြီးကလဲလျောင်းနေပြီးဘေးနက်ကနေအမေဖြစ်သူငုံနေရမို့အခြေအနေကိုသဘောပေါက်သွားရတယ်အဖကျုပ်တည်သွားလားမင်းမတည်သေးပါဘူးဒါဆိုဘာလို့အေးမင်းအခုရောက်နေတဲ့ပုံနဲ့မင်းတို့လူပုံတွေကအချိန်စီးချောင်းချင်းမတူမင်းတော်လေးကိုရောက်နေရ။နာယီပိုင်းမဲ့ရှိနေသေးရဲ့။ဒါပေမဲ့မင်းတို့ပုံမှာနှစ်ရက်ကျော်သွားခဲ့ပြီ။ဗျာ၊သူ့ကိုကဲပေါင်းအဖွားရဲ့။ကဲမယ်။မင်းကအခုပြန်ပို့ပေးမယ်။ဒါပေမဲ့ငါခိုင်းတာတခုမင်းလုပ်ပေးရမယ်။သူ့ကဘာလုပ်ပေးရမှာလဲ။မင်းလုပ်ပေးရမှာကခက်ခဲတဲ့အရာမဟုတ်ပါဘူး။ကြက်အရှင်ကိုလဲလေးပြီးမင်းချောင်းထဲကနေဆယ်လာတဲ့အရုပ်လေးပုံကိုသွေးလောင်းပေးရမယ်။ခဏအကြာမှာသွေးရည်ချပြီးပျောက်သွားရင်အရုပ်ကိုပတ်ထားတဲ့ကျိုးတွေကိုဖျက်ပေးရမယ်။ဖိုးထောင်နားမလဲပါ။ဘာပဲဖြစ်ဖြစ်အိမ်ပြန်ရောက်ဖို့ကအထိတ်ကမို့လောက်ပါမယ်လို့ကတိပေးလိုက်တော့တယ်။အဲ့ချင်းပုံရိပ်တွေမှာပေါ်နေရဲ့မှန်ချက်ထဲကနေလက်ကလေးတစ်ဆက်လင်းသွားပြီးမြင်ကွင်းကြီးပြောက်ကုန်တော့တယ်။အဖအိုလည်းအံ့ဩသွားပြီမယ်။မျက်နှာမပြအောင်ထိန်းလိုက်ပြီးမှန်ပေါ်ကိုလက်နဲ့ဝှေ့လိုက်တော့တယ်။ဒါပေမဲ့ဘာမှပေါ်မလား။အဲ့ဒီခါမှပြပြတလဲထထလိုက်ပြီး"ကဲကောင်းလေးမင်းကိုအိမ်ပြန်ပို့ပေးမယ်"ပြောလဲပြောနှစ်ဖက်ကိုရိုက်လိုက်တော့တယ်။ဖိုးထောင်လည်းဝမ်းသာသွားပြီမေဘာမှပြောင်းလဲမသွားအဖွားအိုရဲ့အိမ်ထဲကနေတလဲမမမရွေ့ရကြအဖွားအိုကြီးလည်းတော်တော်အံ့ဩသွားတယ်တအုပ်ပက်စီကနေကြောက်မဲ့ဖွေရအတန်တွေဆက်တိုက်ထွက်ပေါ်လာခဲ့ပြီးတော့ရုံတုံကပြေးလွှားတန်တွေကိုကြားလိုက်ရတာကြောင့်အဖွားအိုလည်းအိမ်ပြင်ကိုထွက်ကြည့်ရပုံစံပေါင်းစုံနဲ့နာနာဘဝတွေအဖွားအိုရှိရာတောင်ကမိုစီကိုဦးတည်လာနေတာကိုမြင်လိုက်ရတယ်ဖိုးထောင်လည်းအတော့ကိုကြောက်ရွံ့သွားပြီမေအနာကိုရောက်လာတဲ့ဘလူးမှင်စာအစရှိအကောင်တွေကလက်မပြုတ်ပဲနဲ့အဖွားအိုရဲ့တောင်ကမှုချေမှာရက်လိုက်ကြပြီးတောက်အုပ်စီကိုကြည့်နေတာကိုမြင်လိုက်ရတယ်။တရရောက်တော့ရောက်လာပြီတဲ့။ဟဲ့မညိုကြီးဘသူရောက်လာတာလဲ။ဖိုးထောင်တွေးကြရတဲ့ဘလူကြီးကတောင်ကမှုဘော်ကိုမော့လိုက်ပြီးလက်အုပ်ချီကကျွန်တော်မျိုးမသိပါဘူးသခင်မဖေ။အဲ့လူရဲ့ပညာအဆင့်ကအထုတ်ထိတ်ကိုရောက်နေပြီဆိုတာကိုပဲသိပါတယ်။ကျွန်တော်မျိုးအပါဝင်အလုံးသောနာနာဘဝတွေသူ့ရဲ့အင်းဆက်ကိုမခံနိုင်လို့လေးလာရခြင်းဖြစ်ပါတယ်။
ဒီလောက်များတဲ့ဘလို့ပဲနာနာဘဝတွေကိုအင်းချက်နဲ့တခဏအတွင်းထိမ့်ချုပ်သွားတာလောကမှာဒီလိုပုံကမျက်စာမရှိဘူးဟဲ့ငညိုကြီးအားလုံးတိုက်ခိုက်ဖို့အသင့်ပြင်ထားထားရင်လည်းနေတန့်ရင်လည်းသေးရပါမယ်တခင်မဖေရကျွန်တော်မျိုးစူးစမ်းကြည့်ပြီးပါပြီသူ့အင်းဆန်ထိသွားကြလို့အားလုံးကြောက်ရွံ့တွေဖြစ်ကုန်ပါတယ်ဖေရစကားဆုံးတာနဲ့တောင်ကြီးမှာရှိတဲ့အကောင့်ဒီအားလုံးတဖြည်းဖြည်းနဲ့ရုပ်တည်သေးကလုံမရတော့တာကိုမြင်လိုက်ရတယ်မကြပါငညိုကြီးအပါဝင်အားလုံးကြောက်ရွံ့တွေဖြစ်သွားတယ်အပွားတို့လည်းအဲ့ဒီခါကျမှတောင်ကမူအောက်ကိုဖျက်ရွက်လို့ပေါ့ပါးစွာခုန်ဆင်းလိုက်တော့တယ်ဖူထောင်လည်းအဘွားကိုနောက်ကနေလိုက်ဆင်းသွားပြီးတောအုပ်ဘက်ကိုကြည့်လိုက်တော့တင်းရင်နဲ့ခြေလန်းတွေနဲ့တောအုပ်ထဲကနေထွက်လာပြီးတော့အဘွားကိုစီကိုတက်တက်လျှောက်လာနေတဲ့လူတစ်ယောက်ကိုဖူထောင်မြင်လိုက်ရတယ်မကြပါအဘွားကိုရှေ့နာကိုရောက်လာတော့အဲ့လူထံကစကားတန်စထွက်လာတော့တယ်ဖွာလာသူစာဟမ်မင်းကငါ့ကိုတင်းရင်ဆိုတော့တာမန်အစ်စ်တော့မဟုတ်လားဘူးဒီလောက်လည်းမဟုတ်ပါဘူးအထက်ပုဂ္ဂိုလ်တွေကလူပုံနဲ့အဆက်ဆံမလုပ်ဘူးမရဏတော်အုံးမှာတန်ခတ်ထားတာကိုဖက်နဲ့ကြောင်ဒီကလေးကိုအတုံးချပြီးအခုလိုကြံစီရရလေနေစမ်းမအောင်ဒါရီသိနေရမင်းနာမည်ကဘလို့ခေါ်လဲကျုပ်နာမည်ရဲကောင်ပါဗာလက်တလုံးမှာဝိဇ္ဇာလောကမှာနာမည်ကြီးနေတယ်အင်းတော်ရှင်ရဲကောင်ဆိုရလားထင်တော့ထင်သားဒီအရွယ်နဲ့ဒီလောက်ပညာစင့်မြင့်နေမှာတော့ဒီလိုပုံကုန်မျိုးပဲဖြစ်မယ်ဆိုတာဘိုးထောင်တရားအဘအိုနောက်ကနေပြီးရဲကောင်ပြောတဲ့များကြားနေရပါမယ်ဘာမှတော့နားမလဲကဲဒီကလေးကိုကျုပ်လက်ကိုပြန်အပ်ပါအဖွာလာဒီကလေးဟာသာသနာပြုမဲ့ကလေးပါသူ့ကိုပြန်ခေါ်သွားချင်ငါ့ကိုအထုံနောက်ကနေဖြီးပေးမဟုတ်ရင်ဒီကလေးကိုဒီမှာပဲအချိန်နည်းနည်းထက်နေခတ်လိုက်မယ်ဒါဆိုရင်သူ့ကိုတဲပြီးထင်ပြီးတော့ဒကြိုလိုက်ကြရင်အဲ့ဒီခါကျမှဟိုးထောင်သဘောပေါက်သွားပြီးကြောက်ရွံ့သွားတယ်လေကုတ်ကအေးကနေဖြစ်သွားတာကြောင့်တတိထမီးလိုက်တဲ့အခါအဖွာကသူ့လေကုတ်ကိုဆွဲဖမ်းထားကြောင်သိလိုက်ရတယ်ရွေးချယ်ကြမရှိမှာတော့ကျုပ်ဘက်ကစပြီးတော့တိုက်ခတ်ရတော့မှာပဲရဲကောင်လည်းရှစ်တလန်တိုးကအင်းတစ်ချက်ကိုပြစ်လွှတ်လိုက်တယ်။ဒါပေမဲ့အဘွားကအင်းချက်ကိုအတရာပဲဖျက်ထုတ်လိုက်နိုင်တာကြောင့်စက်တန်းတစ်ခုထပ်ပြီးတော့ပြစ်လွှတ်လိုက်တယ်။အင်းပေါင်းစုံစက်ပေါင်းစုံအောင်တိုက်ခတ်ပြီးတိုက်အောင်အဘွားကိုမထိတ်ခိုက်တာကြောင့်ရဲကောင်အံ့ဩသွားမိတယ်။ရဲကောင်ရဲ့အင်းဆက်ယူပန်တွေကိုတော်ရုံပုတ်ကိုမခံနိုင်။အခုတော့အေးအေးဆေးဆေးပင်သူ့ပညာတွေကိုဖျက်ထုတ်နေရမြင်ရတော့ပါဆယ်လို့ရမလဲမသိတော့ပဲကြောင်စီနေမိချင်းဖိုးထောင်နဲ့အဖွားကိုလက်ကနေရုံးထွက်ပြီးရဲကောင်စီကိုပြေးသွားရတယ်။ရုတ်တရက်ဖြစ်သွားတာကြောင့်တားဖို့မမေ့လိုက်တော့ပဲရဲကောင်စီကိုဖိုးထောင်ရောက်သွားခဲ့တော့တယ်။ဒေါသအလွန်ထွက်သွားတဲ့အဖွားကိုလည်းတက်တန်းတစ်ခုပြဲလွှတ်လိုက်တော့တယ်။ရဲကောင်လည်းအင်းတော်ဆက်ဖြူနဲ့ကာယုံကာလိုက်ပြီးမှထိမ့်မဲ့မထားတာကအဖွားကိုဆက်ကပြင်းထန်မဲ့ထင်တာကြောင့်ဆက်ကိုအစစ်မြင့်ကလိုက်တဲ့အတွက်တက်တန်းကအဖွားကိုစီကိုတက်တက်ပြန်ဝင်သွားတော့တယ်။ရဲကောင်ဆက်သိမ်းလိုက်ပြီမှမမီတော့ပဲအဖအိုတရားမြေပြင်ပေါ်ဒူးထောက်ချကတိပပွဲအန်တော်ရင်အဲ့ဒီခါမှာရဲကောင်သဘောပေါက်မိသွားတယ်လက်ဆက်သက်တော့ဖိုးထောင်လေးရှိနေလို့ငါးဆက်တွေအပြော့သွားတာပဲဒီကလေးဟာတာမင်းတော့မဟုတ်နိုင်ဘူးဒါကြောင့်အဖကဒီကလေးကိုကယ်ဖို့တောင်းပေးလိုက်တာပဲရဲကောင်လည်းကောင်းကင်ကိုမော့ကြည့်ပြီးနှုတ်ကနေဂါလာတပုတ်ကိုရွတ်လိုက်ရာတင်းပုတ်ကင်ထားတဲ့ဘလူးသုံးကောင်ကအေးရမှငှက်ကြီးတွေကိုစီးပြီးကောင်းကင်ဘောကနေထိုးဆင်းလာတော့တယ်ဘလူးတွေမြေပြင်ပေါ်ရောက်တာနဲ့ရဲကောင်လည်းအဘွားအုပ်ကိုလက်ညှိုးထိုးပြလိုက်ရာပိုက်ကွန်တစ်ခုနဲ့အုပ်ပြီးအဘွားအုပ်ကိုခေါ်ဆောင်သွားတော့တယ်။အဲ့နောက်နောက်ဘက်ကိုလှည့်ကကြောက်ရွံ့နေတဲ့ဖိုးတောင်ကိုရဲကောင်ကြည့်လိုက်ပြီးကဲဘာမှစိတ်မပူနဲ့တော့မင်းကိုအိမ်ပြန်ခေါ်သွားပေးမယ်။ဖိုးတောင်ရဲ့ခေါင်းကိုရဲကောင်လက်နဲ့အုပ်လိုက်ပြီးကဲနှလုံးမှိတ်ထား။တာတားလေးတတိရလာပြီ။ဟမ်အမေကျွန်တော်မသေးဘူးပေါ့နော်။တရားတားဟုတ်လာခဲ့တဲ့ဆရာရဲကောင်ရောဒါဆိုဒီကဆရာပြောတာအမှန်ပဲပေါ့ဟုတ်တယ်မေတားကိုလာခဲ့တာသူတော့မဟုတ်ဘူးကျုပ်နာမည်မဟာသိရိပါခလေးရဲကောင်ဆိုတာကျုပ်ဆရာပါအခု तू ကရွာထိပ်ကဆင်းမှာရှိနေပါတယ်ကျုပ်ကျေးဇူးတင်စကားပြောချင်လိုက်တာဗျာအခုတော့ကျုပ်တို့အရေးတကြီးခရီးထွက်စရာပေါ်လာလို့ကျေးဇူးတင်စကားကိုကျုပ်ပြောပေးပါမယ်ကျုပ်ဆရာနဲ့ဒီကဖိုးထောင်နောက်ပြန်ဆုံးမှာပါဒါနဲ့ကျုပ်တိပီထင်ပြီးတော့အမီအောင်ကိုနေရာကရောဒါတွေကလှည့်စားမှုတက်တက်ပါငါညတတိလင့်နေတာညတော့ကအိတ်တဲ့အချိန်နဲ့ဒီနေ့နေ့တပိုင်းမှရှိပါသေးတယ်။ကျုပ်ဆရာကညီလေးစီမှာရှိရဲ့ချောင်းထဲကဆစ်လာတဲ့အရုပ်ကိုယူခန်းလိုက်တယ်။ဘုထောင်လည်းအချိန်မဆိုင်ပဲအရုပ်ကိုယူကမဟာသိဋ္ဌိစီကိုအပ်ဖို့လက်ကမ်းအပေးမှာမဟာသိဋ္ဌိရေသွားရအောင်ဟေ့အင်းရှိကခေါ်တန်ကြောင့်ဘုထောင်ထကြည့်ရောအိမ်မက်ထဲမှာသူ့ကိုလာခဲ့တဲ့ဆရာဖြစ်နေတာကိုသိလိုက်တဲ့အခါချက်ချင်းပဲထပ်လိုက်ပြီးအင်းရှိကိုပြေးစင်တော့တယ်။လေကိုင်းမှာထန်နေတဲ့တာကီးတို့
ตั้งเงี้ยจริงเอาสูบจ้าคว้าตัวไหลไปพูดถังไม่ว่าพี่จ่าเลยน้ำมาเชื่อมยามไหมไอ้หลูพี่เอาไปอยู่เบี้ยตัวเองเบี้ยกำเชื่อกูเจ้าเด็กค่ะเชื่อกูไหลไปเชื่อกูอยู่ๆจะตีอะไรตัวเองพูดถังแต่ใช่มาไม่หาท้องเปล่าไหลไม่ตัวเองอารมณ์ตอนนี้มาเปลี่ยนด้วยจ่าไหมเปลี่ยนเลยเปลี่ยนแค่ถอยตัวเองเชื่อกันนะกูมาตีตีเปลี่ยนตัวเองแต่พี่เนี่ยเว้ยกว่าตัวเองลูกนี้เอาเย็บปงเย็บดีฮะมีกูยังกันเปลี่ยนตัวเรามา พูดถึงเอ็งเนี่ยกูเปลี่ยนอะไรดิบริเตมยาชิงกูเดินเสพไปเกเรสายตัวชายวัยเลี้ยงปฏิกรรมเชิดตาทารีเอ็งเอาเชิงเชิงเก่านี้เอ็งไม่ได้เสียสุดเลยแต่ละลีการอดจะมาเป็นปีบาบีน่าเสียไปเกเรบริเตมยาอารมณ์กูเจ้าสุดจะมาเลยชิง